တိန့်စိန်အစိုးရလက်ထက်ထင်ရှားတဲ့လုံဆောင်ချက်တွေထဲမှာရန်ကုန်မြို့ကဂုံးကျော်တရာတည်ဆောက်မှုတွေကလည်းပါဝင်ခဲ့ပါတယ်အဲ့ဒီတရာကြီးတွေတည်ဆောက်ခဲ့တာကိုအစိုးရအပြောင်းလဲဖြစ်ခံပြီးမှဖုတ်ပူမိတိုက်ဆောင်ရွက်ခဲ့တာကြောင့်ပြည်သူအများရဲ့စိတ်ဝင်စားမှုကိုခံခဲ့ရတာပါတရာတည်ဆောက်မှုတွေရဲ့ငွေကြေးသုံးဆွဲမှုတွေဟာပွင့်လင်းမြင်သာမှုရှိရဲ့လားငွေကုန်ကြေးကြများတော့ပြည်သူတွေအတွက်အကျိုးရှိရဲ့လားမူလရည်မှန်းချက်ဖြစ်တဲ့လမ်းပိတ်ဆို့မှုတွေကိုရောထိထိရောက်ရောက်ဖြေရှင်းနိုင်ခဲ့ပါသလားစတဲ့မေကွန်ပေါင်းများစွာနဲ့ပြည်သူတွေစိတ်ဝင်စားစောင့်ကြည့်နေခဲ့တာပါအဲ့ဒီလိုစိတ်ဝင်စားမှုတွေအချိန်မြင့်တက်နေတော့မှပဲပကြီးဆရာတယောက်ဟာအပြိုင်အယိုင်ပေါ်ထွက်လာတဲ့တရားတစ်ကြီးတွေကိုပကြီးပုံချမ်းတွေခတ်တက်တွေ့ဘာလို့ဒီတွေ့တရားကြီးလိုက်ရေးနေရတွေ့ရဒီလိုဒီလိုဆရာကျွန်တော်တို့ကအမှုပြသမားဆိုတာတော့ဟောရင်ပေါ့ကျွန်တော်ကတောမှနေတာတောမှဆိုတော့မခွေးမှနေတာပေါ့နော်မခွေးမှနေတဲ့အခါကျတော့ရန်ကုန်ရောက်တဲ့ခါကျတော့ရန်ကုန်ကစင်းနေရေးကျင်တာပေါ့ရန်ကုန်စင်းနေရေးကျင်တော့ရန်ကုန်မှာကဟိုကလာစစ်ကစင်းဆိုရင်ရွှေတဘုံဖျားဆိုကလာစစ်ကစင်းပေါ့ဟုတ်လားသူကဟိုလည်းပကြီးဆရာတွေလည်းရေးကြတယ်တော်တော်များများလည်းရန်ကုန်ရောက်ရင်ရွှေတဘုံမရောက်ရအောင်ပူးတယ်ဒါမှမဟုတ်ကျွန်တော်ကအခုလာတဲ့ခါကျတော့ဘာသွားတွေ့တယ်ဆိုတော့ဒီဂုံးကျော်တရာကြီးတွေပေါ့ခုခုဟိုပြီးခဲ့တဲ့အစိုးရလက်ထက်မှာဂုံးကျော်တရာကြီးတွေပေါ့ဒီဂုံးကျော်တရာကြီးတွေတွေ့တဲ့ခါကျတော့ဟိုကျွန်တော်စိတ်ထဲမှာဒီဘောရဘခစ်ပြိုင်အဆောက်အဦတွေပေါ့အဲ့တော့ဟိုဒီဒီမြို့ပြလက္ခဏာကြီးတွေပေါ့ဒါတွေတွေ့တော့ကျွန်တော်ရေးကျင်စိတ်ပေါက်တာပေါ့နော်အဲ့ဒါရေးကျင်စိတ်ပေါက်တာနဲ့ဒါရေးဖို့ဟိုအစီအစွဲပြီးရေးပြတာပါလေဟုတ်ကဲ့ခုဆရာရေးနေတာတကယ်ကွတ်ကွတ်ပေါ့ဟုတ်ကဲ့အမြန်ပုံရံအမြန်ရေးရပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ပုံရံအရန်အမြန်ရေးရခါမှာကြာတဲ့အတွေ့အကြုံရတယ်ကြာဟုတ်ကဲ့ဘယ်လိုစပြီးတော့ပြီးထောက်ရလဲစိတ်ကူးဘယ်လိုစစိတ်ကူးပြီးခဲ့ရလဲချက်ပြရပါဒါဒီလိုဟိုကျွန်တော်တို့ပကြီးကျောင်းတက်စင်ကားလာတော့ကျွန်တော်တို့ဆရာတွေကကျွန်တော်တို့ဟိုဒီလို quiz ကတည်းကလုံနိုင်အောင်ဆိုပြီးတော့ဟိုကျွန်တော်တို့ train လုပ်ပေးခဲ့တယ်ရှိတယ်ဟိုဘယ်လို train လုပ်ပေးခဲ့လဲဆိုတော့ကျွန်တော်တို့ဆရာတွေကဟိုရင်ပေါ့မှကျွန်တော်တို့စာမွေးဖြည်တယ်စာမွေးဖြည်တယ်ဆိုတော့မော်ရယ်ကအဲ့မှာဒီဟိုရင်ပေါ်မှာဟိုရင်ဟိုမော်ရယ်ထိုင်ပေးတာပေါ့နော်မော်ရယ်ထိုင်ပေးတော့ကျွန်တော်တို့ကဒီဟိုကျောင်းသားတွေကမော်ရယ်ထိုင်ပေးတဲ့နေရာမှာဝိုင်းပြီးတော့ကျွန်တော်တို့ရေးဖို့အစင်းနဲ့ပြင်ထားတယ်ဆရာရေးဆိုတဲ့အချိန်မှာစရေးရတာအဲ့အချိန်မှာဆရာကဘာလုပ်လဲဆိုတော့ဟေးမင်းတို့အခုမော်ရယ်ကိုအခု post ကိုမင်းတို့နိုင်ဝဲနဲ့ပြီးအောင်ရေးရမယ်အဲ့တော့ကျွန်တော်တို့ကနိုင်ဝဲနဲ့ပြီးအောင်ရေးရတယ်နိုင်ဝဲပြီးတဲ့ခါကျတော့တခါမော်ရယ်ကို post တစ်မျိုးပြောင်းလိုက်တယ်အဲ့တော့ကျွန်တော်စာမွေးဖြည့်နေတာနော်ဟုတ်ကဲ့အဲ့ post မျိုးပြောင်းလိုက်တဲ့ခါကျတော့နောက် post ကျတော့ဟေးမင်းတို့အခုဥစ္စာက15မိနစ်နဲ့ပဲပြီးအောင်ရေးရမယ်ဟာကျွန်တော်တို့15မိနစ်ပြီးအောင်တော့ရတာမတော့လို့မရဘူးအဲ့တော့15မိနစ်နဲ့ပြီးအောင်ရေးဆို15မိနစ်နဲ့ပြီးအောင်ရေးရတယ်အဲ့လိုရေးနောက်ပြီးတဲ့ခါကျတော့ကျွန်တော်တို့15မိနစ်ကနေပြီးတော့9မိနစ်တို့အဲ့ဒါဟို3မိနစ်တို့နောက်ဆုံး2မိနစ်ထိအဲ့တော့ကျွန်တော်တို့ကဟိုရင်ဟိုရေးရတဲ့အတွက်အဲ့ဒါဟိုစာမွေးမှလေးဆရာလည်းညာလို့မရဘူးကျွန်တော်တို့ဟို quiz ကမှဘလောက်ဟိုတက်တက်လက်လက်ရေးနိုင်လဲဆိုတော့ဆရာသိချအမှတ်ပေးတာအဲ့တော့ကျွန်တော်တို့ကအဲ့ train နေတဲ့နေခဲ့ခါကျတော့ဒီ quiz ကရေးတာမှကျွန်တော်တို့ကဟိုရင်ပေါ့ဟိုဟိုအမြင်နဲ့ချက်ချင်းဆုံးဖြတ်ပြီးချက်ချင်းဟိုဖြစ်တဲ့ဟိုရင်ပေါ့အလေးချင်းရလာခဲ့တာပေါ့နော်ဆရာဘူးဆရာတို့ဒီမိခဲ့ဆရာရဘူးလေဆရာတက်ခဲ့ကြောင်းပါပဲကြောင်းတက်ခဲ့တယ်အဲကျွန်တော်ရဲ့လက်ဦးဆရာကတော့ဟိုရင်ဟို drawing master လို့ခေါ်တယ်အဲ့ခေတ်တုန်းက drawing master လို့ခေါ်တဲ့ဟိုရင်ဆရာပါဆရာဦးရှိန်ပါဆရာဦးရှိန်ပါနောက်ကြတော့နောက်ဆရာတယောက်ကတော့အခုဘိုးချုပ်မွေးမင်းအောင်လိုင်ရဲ့အဖေဟိုရင်ဟိုရင်ပေါ့ဟိုဆရာဦးခင်လိုင်အဲသူကလည်းကျွန်တော်ဆရာပါပဲအဲသူတို့ကကျွန်တော်ရဲ့လက်ဦးဆရာတွေပေါ့နောက်ပကြီးရောင်းရောက်တဲ့ခါကျတော့ပကြီးရောင်းมาကြတော့ကျွန်တော်တို့ဟိုရင်ဆရာဦးချင်းမြေဆရာဦးကညွန်ဆရာဦးရဲ့ကျော်ပေါ့သူတို့ကကျွန်တော်ရဲ့လက်ဦးဆရာတွေပါပဲခင်ဗျဟုတ်ကဲ့ဆရာဆရာမန်လေးကျောင်းစင်ပါဟုတ်ကဲ့ကျွန်တော်မန်လေးကျောင်းစင်ပါကဲစင်းညူရွေးတဲ့ခါကျတော့လေးကြဟုတ်ကဲ့ဒီနေရာဘာလို့ရွေးရလဲကြာဒီလိုပါဟိုကျွန်တော်ကခုနပြောတယ်လို့ပေါ့ဒါခစ်ပြိုင်မြင်ကွင်းနေဖြစ်တယ်ဒါကျွန်တော်ရေးစစ်သိခစ်ပြိုင်မြင်ကွင်းနေကိုဟိုရေးချင်းသိပေါက်တာပေါ့နောက်ကျွန်တော်တို့ကဘယ်အတွေးခုံမှာတင်ရခဲ့ရလဲဆိုတော့ဟိုအနုပညာသမား
ဟိုခစ်ကိုဟိုဟိုရမ်ပေါ့ထင်ဟတ်တဲ့အမှုပညာတွေဖန်တီးရမယ်ဆိုတော့အတွေ့ခေါ်အောက်မှနေခဲ့ရတာပေါ့နော်အဲ့တော့အဲ့တော့ကျွန်တော်တို့အဲ့အတွေ့ခေါ်အောက်မှနေတဲ့အတွက်ကျွန်တော်တို့ရေးတဲ့ဒီပကြီကားတွေကလည်းခစ်ပြိုင်တဲ့ဒီဟိုရမ်ပေါ့ဒီအမြင်တွေပေါ့ဒီအမြင်တွေပေါ်မှာအခြေဆိုင်ပြီးရေးတာပါသူညာကြောင်ကွန်တမ်ပရီခစ်ပြိုင်လူညာပေါ့ဟုတ်ကြောင်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကွန်နော်ဟောရမ်ပေါ့ဟိုခစ်ပြိုင်ဟိုလူနေမျိုးဘဝတွေကိုဟိုရင်ပေါ့ဟိုရေးတယ်ပေါ့အဲ့လိုပြောရမှာပေါ့နော်ကြာဒီကဒါကြီးရေးရှိတာတဲ့အတွက်ပေါ့ကျွန်တော်တို့ရဲ့ဒီဒီခစ်ပေါ်မှာကြာဘယ်လိုတုတ်တက်နေလဲဒါကဒီလိုကျွန်တော်ဒီကဒါကြီးရေးမယ်ဆိုတာတော့မူလတော့တာမန်လေးပါပဲကျွန်တော်မြို့ရောက်တယ်ဟာလာဒီရောက်တဲ့အခါမှာမြို့ပြမြင်ကွင်းနေဖြစ်တဲ့ဒီကဒါကြီးတွေရှိမယ်ဒီကဒါကြီးတွေရေးမယ်ပေါ့ဒါကအပြင်မှာအမြင်ရလှုပ်ဆော်တဲ့လှုပ်ဆော်မှုတွေပေါ့ကျွန်တော်ပကြီးဆရာကိုလှုပ်ဆော်တာပေါ့နော်အဲ့ဒါဒီတရားကြီးတွေရေးကျင်တယ်ဆိုတော့စိတ်ကိုကျွန်တော်လာပြီးတော့လှုပ်ဆော်တာပေါ့အဲ့မှာဒီမြင်ကွင်းတွေလှုပ်ဆော်တယ်လို့ဒီတရားကြီးတွေနဲ့ဆိုင်တဲ့အကြောင်းတရားတွေကလည်းပကြီးဆရာရင်ထဲကိုလှုပ်ဆော်တာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီတရားကြီးတွေလည်းဆောက်လိုက်ရောဆရာတို့ဒီပီပီပဲဒီတရားကြီးတွေကဘလောက်အသုံးတဲ့လဲဆိုဟုတ်လားတက်စီသမားတွေအင်တာဗျူးတာရှိရဲ့နောက်ပြီးကြတော့ဟိုရင်ဟိုဟိုဒီဒီတိုင်းနဲ့ပတ်သက်တော့သူတို့အမြင်တွေပြောတာတွေရှိတယ်လေဆရာဟုတ်ကဲ့ဆရာတို့ဒီပီပီကနှံ့သွားတာပါပဲကျွန်တော်မှတ်မိတာကပြန်လာကြတော့ဒီတရားကြီးတွေမြင်ခွင်းနဲ့မကောင်းဒီတရားကြီးနဲ့ပတ်သက်တဲ့တခြားပေါ့ဒီဟိုဇလန်းတွေပေါ့ဆရာရဲ့ဟုတ်ကဲ့အဲဇလန်းတွေကပါကျွန်တော်ကိုလှုပ်ဆော်တာပေါ့အဲ့တော့ဒီဒီလှုပ်ဆော်တဲ့ခါကျဒီတရားကြီးတွေမရေးပြရေးပြအောင်ရေးမယ်ဆိုတော့ဒီစိတ်ရောက်တာပေါ့ဆရာရဲ့နော်အဲ့ရနေပြီးတော့နောက်တစ်ခါဟိုဂျာနယ်တွေလည်းရေးတယ်ပေါ့နော်ဘာလို့ဆိုဟိုပြည်သူဗန္နာနဲ့ဟာလာဒီဒီပြည်သူတို့အတွက်ဆောက်ပြီးတဲ့တရားကြီးတွေဟာပြည်သူတို့အတွက်ကောတကယ်အသုံးဝင်ရဲ့လားပြည်သူတို့အတွက်ကောဟာလာဒီဟိုပြည်သူတွေအသုံးတည့်ရလားဆိုတော့ဒီမေကွန်းကိုမေးစရာဖြစ်လာတာပေါ့နော်အဲ့တော့မေးစရာဖြစ်လာတဲ့အခါကျတော့ဘာတွေ့လဲဆိုတော့ဟုတ်လားဟိုဟိုကိုယ့်နဲ့ပြည်ပြည်သူဘန္နာတွေနဲ့စောက်တဲ့တရားကြီးတွေကဟိုထင်းသလိုဟိုပြည်ဟိုဟိုပြည်သူတွေအတွက်အသုံးမတည့်ဘူးဆိုတော့ဟိုရေဘူးကကောက်ချက်ရတာပေါ့နော်အဲ့တော့ရေဘူးကကောက်ချက်ရတဲ့အခါကျတော့အဲ့တော့ကျွန်တော်တို့ကဒီပကြီးရေးတဲ့အခါမှာပကြီးဆရာဒီမြင်ကွင်းတစ်ခုတည်းမဟုတ်ဘူးဒီခုနကမြင်ကွင်းနဲ့ပတ်သက်တဲ့လှုပ်ဆောင်မှုတွေပေါ့ပတ်ဝန်းကျင်လှုပ်ဆောင်မှုတွေပါပကြီးဆရာခန်းစားတာပေါ့နော်အဲ့ကြတော့ကျွန်တော်တို့ကရေးရင်အဲ့ပတ်ဝန်းကျင်လှုပ်ဆောင်မှုတွေပါပကြီးကားထဲမှာပါနေမှာပေါ့ဆရာရဲ့နော်အဲ့တော့ဘောင်းဆိုနောက်တစ်ခုကပါလဲဆိုတော့အခုနကဟလာဟိုဒီတရားနဲ့ပတ်သက်လို့ဝေဘာနာနေတိတ်ညမ်းနေတဲ့အချိန်မှာဟာဒီတရားကြီးဟာဟလာပြည်သူတွေအကျိုးမပြုရင်ဘာဖြစ်လို့စောက်တာလဲဟလာတကယ်အသုံးမတည့်ဘဲနဲ့ပြည်သူဘာနာငွေတွေဟလာဒီဟိုရင်ကုန်ခံပြီးစောက်တာလဲဆိုတော့မေကွန်ကြီးကမေးစရာဖြစ်လာတာဟုတ်ဆရာအဲ့တော့မေးစရာဖြစ်လာတဲ့ခါကျတော့ဒီမေးရင်းနဲ့ကျွန်တော်တို့ကိုယ်တိုင်ပဲနဲ့ကျွန်တော်လည်းပကြီးဆရာဆိုတာဟိုအထူးစားနေမဟုတ်ပါဘူးဆရာရဲ့ပြည်သူတွေကပြည်သူပါပဲအဲ့တော့ပြည်သူတွေကပြည်သူဖြစ်တဲ့အတွက်ဟလာပြည်သူတယောက်လိုပဲခံစားတာပေါ့ဟာဒီတရားကြီးတွေပြည်သူတွေအတွက်အသုံးမရအောင်ဆိုဘာဖြစ်လို့စောက်တာလဲဘ ᱹ ဒုအကျိုးတွေစောက်တာလဲဘ ᱹ ဒုတွေရောအကျိုးဖြစ်သွားလဲဒီ question တွေကမေးစရာဖြစ်လာတာပေါ့နော်ဆရာအဲ့တော့အဲ့ဒီတရားကြီးတွေမြင်ခွင့်ပြင်ခုနဟိုဇလန်းလှုပ်လျှော့လှုပ်ဆောင်မှုတွေကကျွန်တော်တို့နုပညာသမားကိုရိုက်ခတ်တာပေါ့အဲ့တော့ကျွန်တော်တို့ကရေးရင်အဲ့လှုပ်ဆောင်မှုတွေပါကျွန်တော်တို့ပကြီကားမှာအရေးငွေတွေတွေ့နေရမှာပေါ့ဆရာရဲ့နော်ဆရာခုဒီပကြီကားမှာဘယ်လိုလှုပ်ဆောင်မှုတွေကြာဖြစ်ထားလဲအဲဒီကတော့ဆရာရဲ့ခုနပြောပေါ့ဒီအစိုးရတရားရဲ့ဒီပြည်သူ့အတွက်ဆိုပြီးတော့ပေါ်ဆောင်တဲ့ဒီတရားကြီးတွေဆောက်တယ်ဒါပေမဲ့ဒီတရားကြီးတွေအောက်မှာဆရာလည်းမြင်နေတိုင်းပဲဟုတ်လားတာမန်ပြည်သူတွေသွားလာလှုပ်ရှားနေရုံးဝန်းတန်းနေရှိမယ်ပြန်လာဟိုကြက်ကောက်ငက်ကောက်ရှားပွေစားနေတယ်တနေ့လို့တနေ့စားတယ်လူရန်စားတွေရဲ့ဘဝတွေရှိမယ်ဒီဘဝတွေဟာဟိုရင်တရားကြီးရဲ့အောက်မှာဖြတ်တန်းနေကြတာလေအဲ့တော့ကျွန်တော်တို့တွေကဟိုရင်ပေါ့ဒီဟိုအောက်ချုပ်တဲ့ဆိုတာအဘော်ဒဆောင်းအဲ့တော့အဘော်ဒဆောင်းမှာပြည်သူလူလူတွေဟာအောက်ချိန်မှာဘယ်လိုဖြတ်တန်းနေရလဲဆိုတာပါကျွန်တော်ဒီနေရာလာရင်းကြရလေကြရရေးနေတော့ကုသထားမိရောလေဟုတ်ကဲ့ခမနေရရေးရသေးရောဟုတ်ကဲ့ဆက်ကောက်တခါမှာကြာဟိုဒီကန်ချီယန်နာလေးနဲ့ဆက်ကောက်တော့ဟုတ်ကဲ့အဲ့ဒါလည်းဆက်ကောက်အခုကချင်းချင်းရှင်အယောင်ပြန်လာပါတော့ဟုတ်ကဲ့ကြာအဲ့ဒါစနစ်တစ်ခုလားကြာအဲဒီလိုပါဟိုပကြီးဆရာကတော့ကိုနဲ့လိုက်တဲ့ကိုဒီရိုရင်းကိုကိုလောက်ကြတာပါဟိုစနစ်တစ်ခုရယ်ဆိုတာလေကျွန်တော်တို့သင်ပေးတဲ့တော့ဆရာကြီးကတော့ဆရာရယ်ကျွန်တော်တို့ဟောလာဟို drawing ခင်းဘယ်လိုခင်းရမလဲဘာညာပေါ့ကျွန်တော်တို့ဒါအသေးချာစနစ်တရားတော့သင်ပေးလိုက်တာပေါ့သို့တော်လည်းပဲကျွန်တော်တို့ကဟိုကိုရင်းရင်းနဲ့ကိုအတိနဲ့ဆရာတွေသင်ပေးတာနဲ့ကိုလှုပ်ချင်တာနဲ့ပေါင်းပြီးတော့
ဟိုတန်းပေါ့ကျွန်တော်တို့နဲ့အငွေညာဖြစ်အောင်လုပ်ရတာပေါ့ဆရာလေအဲ့လိုသဘောပါလားကြည်မြင့်ဝဲမော်ဆရာနေလေဘလူးစူးကြီးကြားတွေကြာတင်ကြားကြားတွေပြည်တယ်ကျွန်တော်ကဒီမြင့်ခွင်းကဆရာမရေးခင်ရတဲ့ကျွန်တော်စတာဒီလုပ်နေတာဒီနားကကျွန်တော်ကားမောင်းပြီးရက်သွားတိုင်းဒီမြင့်ခွင်းမှာအောက်ခြေမှာရှိနေတဲ့လှုပ်ရှားနေတဲ့လူတွေနောက်ဒီနေ့ဒီအောက်ခြေမှာရှိတဲ့ live တွေကျွန်တော်အဲ့ဓာတွေခံစားနေတာဆရာရဲ့ဒီမြင့်ခွင်းကိုရေးရဆိုဒီမြင့်ခွင်းကြိုက်တယ်ဟိုကျွန်တော်ဝင်ရေးလိုက်မယ်ဆိုစိတ်နဲ့ရေးတာမဟုတ်ဘူးဒီမြင့်ခွင်းကိုငကိုရရတိုင်းကြိုးခံစားပြီးမှဟောဒီမြင့်ခွင်းလေးကတော့ငါ့စိတ်ကိုတကယ်ထိကြိုက်တာပဲတကယ်ကိုဟာလာငါ့စိတ်ကိုလုံးစော်တာပဲအဲ့စိတ်နဲ့ရေးရပါဆရာလေကြာအိုးအရင်တော့ပါဆရာရန်ကုန်ရောက်တော့ဟုတ်ကဲ့ဒတိုင်းမရှိရင်ကမြင့်ခွင်းလေးနဲ့ဒီဒတိုင်းဆောက်ပြစ်ခါမြင့်ခွင်းလေးနဲ့ကြတော့ဆရာရင်တော့ခံစားမှုကြဘယ်လိုပေါ်ပါလဲအဲဒီအဝိုင်းကြီးတွေရှိတဲ့အချိန်တုန်းကတော့ဆရာရဲ့ဟိုကျွန်တော်တို့တွေကဟိုရင်ပေါ့တပါရီအာနာရှင်စနစ်အောင်မှနေခဲ့ရတာလေအဲ့တော့ဒီအာနာရှင်စနစ်အောင်မှဟာလာဝန်ကြီးပတ်ချလဲပြီးတော့ဒီထဲမှာပဲနေခဲ့တာပေါ့ဆရာရဲ့ဒီလိုပဲပြောအောင်ပါတော့နော ခုတက်လာမယ်အစိုးရကိုရောဘာများပြောကျင်ပါတယ်ပြောကျင်တာတော့ဆရာရဲ့တချို့ဒီနိုင်ငံရေးအခုချိန်မှာဟိုပြည်သူလူထုကနိုင်ငံရေးခံစားမှုတွေတိတ်များတဲ့ခါကျတော့ဥပမာတချို့ဟိုတဲ့ဒီအမှုပညာရှင်တော်တော်များများဒီနိုင်ငံရေးထဲမှာရောက်လာကြတယ်သူတို့အမှုပညာနဲ့နိုင်ငံရေးဒီခံစားမှုတွေဟာလာသူတို့အမှုပညာနဲ့ပေါ်ထုတ်လာတယ်ဒီတွေ့လာတယ်ဒါတွေ့လာတဲ့ခါကျတော့ဟိုအဲ့လိုပေါ်ထုတ်ရင်းနဲ့တို့ဒုက္ခပေးခံရတာရှိတယ်ဒီဟိုရင်းဖြစ်တာရှိတယ်အဲ့လိုဖြစ်လာတာရှိတယ်အခုနကကျွန်တော်ဟိုပီကာဆိုဥပမာပြမယ်ဆိုရင်ပီကာဆိုလည်းသူကြိုက်တာရေးတာပဲဒါမဲ့ဟိုဖရန်ကိုလိုအာနာရှင်ကပီကာဆိုနားလည်ပေးတယ်ဆရာရဲ့ဟုတ်ကဲ့သူကသူပါလို့ရင်းရင်သူကအနုပညာရှင်ပဲအဲ့တော့အနုပညာရှင်ဖြစ်တဲ့အတွက်သူအနုပညာကိုပဲသူကဒါကြောင့်ဝါနီကလို့ကဘာကျော်တဲ့ကားပြန်နေတာပေါ့ဆရာရဲ့ဟုတ်ကဲ့အဲ့ကြတော့ဘယ်ဆိုးရပဲအုတ်ချုပ်အုတ်ချုပ်ဘယ်လိုစနစ်တွေပဲအုတ်ချုပ်ချုပ်ဆိုကျွန်တော်တို့အနုပညာရှင်တွေကိုနားလဲပေးပြီးတော့အနုပညာရှင်တွေကိုဒီအနောက်ရှင်မပေးဘဲနဲ့လွတ်လွတ်လပ်လပ်အနုပညာဖန်တီးခွင့်ပေးသိကျင်တာပေါ့ဆရာရဲ့ကျွန်တော်ဒီဆန္ဒကတော့အမြဲရှိပါတယ်ဖြူစင်တဲ့အနုပညာတွေအတွက်တော့ရောင်ကြီးတန်းနေပါပြီကျွန်တော်ဇေယျပါ